ကျွန်တော်ဒုတိယပိုင်းဒီနေ့ PDB စကပိုင်းမှာဟိုဆန်နတူဆိုနေမဲ့ပုဂ္ဂိုလ်သုံးခုနမိန့်နေမိတ်ဆက်ထားပြီပါအဲ့တော့အဲ့ဒီပုဂ္ဂိုလ်သုံးခုဆရာတို့စကပိုင်းအနေနဲ့ပထမဆုံးနော်တယောက်ချင်းကိုပေါ့နော်ဟိုပိဋကတ်ဒီကိုမျှဝေစေချင်တာတော့ကိုလက်ရှိလုပ်နေတဲ့လုပ်ငန်းတွေနော်ဒီစီဝိုင်းလုပ်ငန်းတွေရောလူမွေးလုပ်ငန်းတွေရောဟိုအားလုံးကနော်စီဝိုင်းတစ်ခုတည်းလုပ်တာမဟုတ်လူမွေးလုပ်ငန်းတွေလည်းလုပ်တယ်ပရိုက်တာလုပ်ငန်းတွေလည်းလုပ်နေတာဖြစ်တာမို့လက်ရှိချိန်ဒီမှာဘာတွေလုပ်နေလဲဆိုတာကိုပြပြဝါပြပြပါမင်္ဂလာပါအာကျမတော့မတက်နာလိုင်းဖြစ်ပါတယ်အလုံးအာတီအောင်မိတ်ဆက်ပေးတာပါထပ်ပြီးတော့အာအခုလက်ရှိလုပ်နေတဲ့လုပ်ငန်းတွေကတော့အာ workshop ဆိုတာကတော့ဒီလူကားတွေက workshop သွားရတယ်လို့လူတွေမှလည်း workshop သွားရမယ်ကိုကိုကိုထိမ့်သိမ်းရမယ်ဆိုတော့အတိတ်ပဲလေးနဲ့ tea workshop ဆိုပြီးတော့တန်တာ workshop အနေနဲ့အမျိုးသမီးတွေအမျိုးသားတွေအကုန်လုံးကိုဒီကျန်းမာရေးနဲ့ပတ်သက်ပြီးတော့သင်တန်းတွေသင်ပေးတဲ့ကိုကိုကိုထိမ့်သိမ်းတဲ့အောင်သင်ပေးတဲ့ workshop လေးစဖွင့်ခဲ့တယ်အဲ့ဒီကနေမှတစ်ဆင့်အားလုံးကတောင်းဆိုလာကြတယ်တိုင်းနိုင်ငံလုံးကဒီနေရလူတွေအတွက်ကောဟိုမလာနိုင်တဲ့လူတွေအတွက်ကောဘယ်လိုလုပ်ကြမလဲဆိုအဲ့ဒါကနေစပြီးတော့ဘယ်လိုမျိုးပေးရမလဲဆိုပြီးလင်မယားနှစ်ယောက်စဉ်းစားလိုက်တဲ့အခါမှာဆရာကြီးပြောခဲ့တဲ့အတိုင်းပဲဖုန်းလေးတစ်ခုရှိနေရင်ဒါ library ပဲဒါအကုန်ပါပဲကိုယ့်ရဲ့ life ဆိုတော့အလုံးအကြောင်းပြချက်မရှိအောင်ဖုန်းလေးတွေကနေတင်ပေးလို့ရတဲ့ဒီ application လေးတစ်ခုကိုထောင်ခဲ့တယ်ဒီ application လေးကတော့ကိုယ့်ရဲ့ခန္ဓာကိုယ် body weight ကိုပဲသုံးပြီးတော့ gym နေပါတွေသွားစရာမလိုဘူးအိမ်မှာနေရာကျဉ်းကျဉ်းလေးတစ်ခုရှိမယ်ကိုယ့်ကိုယ်ကိုတကယ်ထိမ့်သိမ့်ခြင်းနဲ့လှုပ်ခြင်စိတ်ရှိမယ်အချိန်10မိနစ်လောက်ရှိမယ်ဆိုလို့ရှိရင်ဒီဖုန်းလေးရှိနေရင်ကိုကိုကို train လုပ်လို့ရတယ်ဒါတသက်စာကြမ်းမာရေးအတွက်ပေါ့နော်ဆိုတော့အဲ့ဒါလုပ်ခဲ့တယ်အခုအဲဒီ application လေးက17ရက်နေ့ဆိုလို့ရှင်မတို့ officially launch လုပ်ပါမယ်အဲ့ဒါရယ်ပြီးတော့ application နဲ့ရေမကျေနပ်ဘူးဆရာနဲ့အသေးချာအိမ်ကိုမှစနစ်တကျလာတင်ပေးမှလာဖို့လည်းအချိန်မရှိဘူးဆိုတဲ့လူမျိုးတွေအတွက်ကြတော့အိမ်ကိုဆရာတွေလွတ်ပြီးတော့တင်ပေးတဲ့ personal home personal training service ပေါ့နော်ဒါအိမ်ရယ်လို့မဟုတ်ဘဲနေရာမှာမဆိုရုံးမှာတနားရီချိန်ရတယ်လာ train ပေးပါဆိုလဲမတို့train ပြီးတယ်ဆိုတော့ဒီလုပ်ငန်းနေလက်ရှိလုပ်နေပါတယ်လို့အော်ဒီ fitness နဲ့အာ these workshop ဆိုပြီးတော့ရှိပါတယ်ဟုတ်ကဲ့အခုလို့နော်ဟိုကိုယ်နိုင်ငံမှာတကယ်လူတွေလူငယ်ရောလူကြီးရောလူလတ်တွေအားလုံးတွေ့လူတွေကျမကြီးဝန်ဆောင်မှုပေးနေတဲ့ဟိုတန်တော်ကိုကျေးဇူးတင်ပါတယ်အခုလို့လည်းပြည်ပြည်စုံအထူးသဖြင့်ကျွန်တော် digital platform တက်နေတာအင်တာဥမာဟိုကျွန်တော်ဟာနီနဲ့စဉ်းစားရင်ဒီဟိုဒီအားစားနဲ့ပတ်သက်လို့နော်ဒီ fitness လုပ်လိုက်ရင်ဟိုပစ္စည်းရှိမှနေရာရှိမှဆွာမျိုးမဟုတ်တော့ဘင်းနေကိုကကိုလွယ်လွယ်နေတကူ headphone တွေတလုံးရှိတာနဲ့လုံနိုင်တာကိုဆောင်ရွက်ပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ကိုဇော်ရအောင်ရှင်းပြပေးပါဟုတ်ကဲ့မင်္ဂလာပါခင်ဗျာကျွန်တော်နာမည်ကဇော်ရအောင်ဖြစ်ပါတယ်ကျွန်တော်ကတော့ဒီရွှေတော်ညိုကြီး organic body fund ရဲ့တည်ထောင်သူတူဖြစ်ပါတယ်ခင်ဗျာအဓိကကျွန်တော်တို့ဒီရွှေတော်ညိုကြီးကဘာတွေလုပ်လဲဆိုရင်ဒီလွတ်ကြောင်းကျုပ်ပေါ့မြေကြီးပေါ်မှာလွတ်ပြီးတော့တဘာဝအတိုင်းမွေးမြူရဲဆိုတဲ့ချက်တွေကျုပ်တွေကျွန်တော်ထုတ်ပါတယ်ပြီးတော့ကျတော့အရင်တော့ဆိုကျွန်တော်လောင်အနေနဲ့ချက်တွေမွေးကြတယ်အဲ့ဒါကိုမမွေးတော့ဘဲနဲ့လောင်ရင်ပဲကျုပ်ပေါ့လေအဲ့လောင်ရင်ပဲကျုပ်တွေကျွန်တော်ထုတ်ပါတယ်ပြီးတော့လယ်သမိုင်းနဲ့ပေါင်းပြီးတော့ပဲဒီချက်တွေရဲ့ကျန်းမာရေးအတွက်ကျက်သွန်တွေဆိုက်ရအနေပြီးတော့မှတဘာဝကျက်သွန်ဖြူတွေကျွန်တော်ထုတ်ပါတယ်အဓိကကတော့ရှင်တော်ညိုကြီးလုပ်တယ်ဆိုတာကျွန်တော်ကဝန်ထမ်းဘွားတွေလာခဲ့တာဖြစ်တဲ့တကြောင်ကျွန်တော်မှအရင်ကြီးအများကြီးမရှိဘူးရှေ့မှာလည်းအမားတွေလုပ်ခဲ့တော့ဟိုပတ်စံကုန်သွားတော့ပေါ့လေအဲ့ဒါကြောင့်ကျွန်တော်ဒီလယ်သမိုင်းနဲ့လည်းတွဲတယ်ပုံစံ business model တခု set up လုပ်ပြီးလေသမိုင်းနဲ့လည်းတွဲပြီးရှမ်းပြည်နယ်မန္တလေးတိုင်းနဲ့ရန်ကုန်တိုင်းမှာလုပ်နေပါတယ်ခင်ဗျာကျေးဇူးတင်ပါတယ်ခင်ဗျာโอเคဟိုကိုစောရောင်းကသူမပြောသွားတာခုနအခမ်းအနားမှုတင်ပြသွားတာရှိပါတယ်ဟိုကိုနိုင်ငံမှာအမြန်ထူကြတဲ့ဟိုစင်စဲမပြဖွံ့ဖြိုးမှုဒီမှာကျ SDG နဲ့ပတ်သက်လို့သူကုလသမဂ္ဂအဖွဲ့အထွေထွေတူးမှုဟိုရုပ်ပူတိုင်းเนาะအတိမပြူတဲ့စုရသွားတာနော်ကိုနိုင်ငံတွေအမတမကုန်းစရာကောင်းတဲ့ကိစ္စဖြစ်တယ်လူငယ်တယောက်လည်းဖြစ်တယ်ပြီးတော့ဟိုအားလုံးနဲ့ပေါ့နော်ပြည်သူပြည်သားတွေအားလုံးနဲ့ဆိုင်တဲ့စင်စဲမပြဖွံ့ဖြိုးမှုရည်မှန်းချက်တွေ SDG တွေကိုလုပ်နေတာကိုလေကျေးဇူးတင်ပါတယ်နောက်ဆုံးအနေနဲ့ဆိုအင်မီကျော်ဟိုဆရာကိုလုပ်တဲ့ကြောင်းမိတ်ဆက်ပေးပါဟာအားလုံးပဲမင်္ဂလာပါရှင်ကျွန်မကတော့မတ်အင်မီလို့ပဲတူတူတုတ်မှတ်ထားလိုက်ပါလို့အာကျွန်မကတော့ဒီ Ananda Travels ရန်ကုန်ဆိုပြီးတော့ဒီ Inbound Travel Service ဝန်ဆောင်မှုပေးတဲ့အလုပ်ကို2000ထဲကစပြီးလုပ်ခဲ့ပါတယ်။နောက်တစ်ခုကကျွန်မ Ananda Coffee ဆိုပြီးတော့ဒီပြင်သစ်နဲ့ဒီပေါ်ပြင်သစ်ပါဝင်ဥရောပနိုင်ငံတွေနဲ့ American နိုင်ငံတွေကို Coffee First Exporter အနေနဲ့2000မှာတင်ပို့ခဲ့ပါတယ်။လက်ရှိမှာလည်း Coffee လုပ်ငန်းအောင်လုပ်နေပါရဲ့ရှင့်။
နောက်တစ်ခုအနေနဲ့တော့ကျမမြန်မာနိုင်ငံမှာပထမဆုံးဒီအာနန္ဒကိုကိုအန်ချောကလက်ဆိုပြီးတော့ပထမဆုံးကိုကိုဆိုင်ခင်းတွေကိုစတင်တူတူအောင်ပြီးတော့ပထမဆုံးချောကလက်စတင်ထုတ်လုပ်ခဲ့ပါတယ်အဲ့လိုချောကလက်စတင်ထုတ်လုပ်နိုင်တဲ့အတွက်ခုနအာ2090ပေါ့နော်တုန်းကတော့ဒီကျမတို့မြန်မာချောကလက်ကကမ္ဘာပေါ်မှာအကောင်းဆုံးဒီချောကလက်နဲ့ကိုကိုတခုအနေဖြင့် International Award ကိုပေါ့နော်ပြည်သက်နိုင်ငံပါရီမြို့မှာရရှိခဲ့ပါတယ်နောက်ကျမပရာဟိတအနေနဲ့ကတော့ Save the Needy ဆိုပြီးတော့ချိုတက်မတန်ဆွမ်းကိုကြီးဆောက်ရှောက်ရေးအဖွဲ့လေးဖွဲ့စည်းထားပါတယ်အတိကတော့အဲ့ဒီဖွဲ့စည်းလေးကတော့ကျမတို့ကအနာကြီးယောဂအသည်တွေဥတီထားတဲ့ဖွဲ့စည်းလေးပါကျမတို့နိုင်ငံမှာတစ်နှစ်ကိုအနာကြီးယောဂအသည်3,000လောက်ကပုံမှန်လေးပေါ်ထွက်နေပါတယ်တနိုင်ငံလုံးမှာပါအဲ့ဒါကိုလည်းအထူးကျမတို့ကိုကြီးဆောင်ရွက်ပေးနေပါတယ်နောက်တစ်ခုကတော့ဒီစင်ကာပူနိုင်ငံမှာပေါ့နော် Asiatic Service Company တခုမှလည်းကျမတာဝန်ဆောင်ရွက်နေပါတယ်ကျေးဇူးတင်ပါတယ်ရှင်ဟုတ်ကဲ့အဲ့တော့ကုလိုပေါ့နော်ပို့တုံးလုံးသူတို့ရဲ့အနေထားနော်တို့အခုလက်ရှိရှိတဲ့ခြေအနေကိုပြပြဆုံးရှာတို့ဖြည့်ရှင်းဟိုရှင်းပြပြီးတဲ့အခါမှာဒုတိယမိဂုံအနေနဲ့ဟိုရုပ်တရက်ကြည့်လိုက်ရင်ပေါ့ပြည်သက်တည်းဟာတို့အောင်မြင်လိုက်တာနော်အဆင်ပြေလိုက်တာလို့ထင်မိမယ်ဒီအောင်မြင်မှုရောက်ဖို့ဒီပန်းနိုင်ရောက်ဖို့အခက်အခဲတွေအများကြီးရှိမှာပါအဲ့တော့တယောက်ချင်းအနေနဲ့ကိုကြုံခဲ့တဲ့ခက်ခဲကိုယ့်ရဲ့စင်ကုန်မှုတွေကိုကျွန်တော်တို့ရှင်းပြပေးပါဟုတ်ကဲ့okay ပြောရမယ်စရမယ်ဆိုလို့ရှိရင်တော့ခုနဆရာပြောခဲ့တဲ့အတိုင်းပဲအာဒီအောင်မြင်မှုဆိုတာကိုရောက်အောင်ကျမရဲ့ပန်းတိုင်ပေါ့နော်ပန်းတိုင်ကိုဘယ်လိုမျိုးကြည့်လဲကျမရဲ့ပန်းတိုင်ကဘာလဲဆိုတာနဲ့စရမယ်ဒါပေမဲ့အဲ့ပန်းတိုင်မရောက်ခင်မှာဘယ်ကနေစလဲဆိုတော့ fear ကျမမှာလည်းအကြောက်တရားတွေရှိတယ်တကယ်ငငယ်တည်းကကြည့်လိုက်လို့ရှိရင်အော်ဘာမှမကြောက်တော့ဘူးလို့ထင်ရမယ်ကိုယ့်ကိုယ်ကိုကြောက်တာကိုအတိဆုံးအဲ့ဒါဘာလဲဆိုတော့ဒီအသက်ကြီးလာတဲ့အချိန်မှာအိုရောမကြောက်ဘူးမသွားနိုင်မလာနိုင်မလုံနိုင်မရှားနိုင်သူများကိုအားကိုးပြီးတော့ဒီဒုက္ခိတလိုမျိုးဖြစ်နေမှာအဲ့ဒါကိုကြောက်တယ်ပြီးတော့နောက်တစ်ခုကโอเคငါဒုက္ခိတမဖြစ်ဘူးတန်တန်မာမာသွားလာနိုင်တယ်ပတ်စံလည်းရှိတယ်ကိုသွားချင်တာသွားနိုင်တယ်ဆိုရင်တော့မှကိုသွားเสียကဘာကြီးရအခုကြည့်လိုက်ရင်တစ်ပင်နေခုတ်ပြီးပြက်လာပြီThank you ပါ ဘင်ဆိုင်တယ်မအမီအတွက်ပြီးတော့နောက်ထပ်ဒီကိုအဲ့လိုမျိုးမဖြစ်အောင်သွားချင်လာချင်းစားစရာတွေကအဓိကကိုခန္ဓာကိုယ်ရဲ့ကိုထဲ့နေတဲ့အရာတွေအကုန်လုံးကကြောက်စရာကောင်းတဲ့အရာတွေဖြစ်လာပြီဒီ organic ဘာညာဆိုတာအခုမှစပြီးတော့ဒါကျမကြီးရဲ့ကောင်းတဲ့ရှူတောင်ဘက်ကိုသွားအမှန်တိလာကြလို့အခုစပြီးတော့လှုပ်လာကြပြီဒါပေမဲ့အရန်ရှားပါပါသေးတယ်ဆိုတော့ဒီအရာတွေကြည့်လိုက်တဲ့အခါမှာအရန်ကြောက်လာတယ်အဲ့တော့ဘာလုပ်လို့ရလဲဒီကျမကြီးနဲ့ပတ်သက်လို့ရှင်ကိုကိုကိုထိမ့်သိမ့်မယ်ကျမကြီးနဲ့ပတ်သက်တဲ့အသည့်တွေစပြီးတော့လေ့လာတယ်ဒါပေမဲ့မကျေနပ်ဘူးအားလုံးနဲ့မျှဝေခြင်းနဲ့ကိုကျမ်းမာလာတာကိုတခုရဲနဲ့ဒီကဘာကြီးကဆက်သွားလို့မရဘူးအဲ့တော့နည်းနည်းလေးမျှဝေလိုက်တဲ့အခါမှာဒါဟိုခုနပြောသလိုပဲဒီအောင်မြင်မှုကိုသွားဖို့ဆိုတာလူတွေကကိုလိုချင်တဲ့အရာတွေကျေနပ်မှရတယ်အဲ့တော့နည်းနည်းလေးရှယ်လိုက်တဲ့အခါမှာအားလုံးကပို့ပြီးတော့တောင်းဆိုလာကြတယ်ကျေးဇူးတင်တယ်ဒီစကားတွေကြားတဲ့အခါမှာကိုယ့်ရင်ထဲမှာစိတ်ချမ်းသာတယ်ကျေနပ်တယ်ဒိုပမိန်းပဲပြောရမှာပေါ့နော်ဆိုတော့ဒီအရာတွေနဲ့ဆက်လှုပ်ရင်းလှုပ်ရင်းနဲ့အခုအများကြီးပဲဟိုခုနလိုအမားတွေလုတ်ခဲ့တာပေါ့နော်ရှုံးနေလည်းရှိပါတယ်အများကြီးရှိတယ်ဒါပေမဲ့ဒီကြားတွေကနေဆက်ပြီးတော့ဥမာဒီ fitness application ဆိုလို့ရှိရင်စပြီးတော့တည်ထောင်ဖို့လုတ်ခဲ့တာလွန်ခဲ့တဲ့3နှစ်လောက်ကပါ3နှစ်နီးပါပေါ့နော်အဲ့ဒီကနေစရဲစတဲ့အချိန်မှာဘာတွေရင်ဆိုင်ရလဲဆိုတော့ application ကို develop လုပ်ပေးမဲ့လူရှာလို့မတွေ့ဘူးတော်တော်လေးခက်တယ်ရှိတော့ရှိတယ်ဒါပေမဲ့ဈေးကြီးတယ်ဈေးကြီးတော့ okay အာမတတ်နိုင်ဘူးပေါ့နော်ဈေးပေါ်ပေါ်နဲ့ရအောင်လုပ်မယ်ဆိုပြီးတော့အဲ့ဒီတုန်းကဖြုံးခဲ့တဲ့သုံးခဲ့တဲ့ဈေးရိတ်တွေအကုန်လုံးကဟိုပလုံဆွတ်ပါပဲဒါလူကြီးတွေပြောတယ်ဈေးပေါ်တဲ့အရာကိုမင်းတို့မတတ်နိုင်ဘူးပိုဈေးကြီးတယ်ဆိုတာအမှန်ပါပဲနောက်ဆုံးကြတော့လည်းဒါတကယ်တကြွနဲ့ဈေးကြီးတဲ့လူတွေစီပဲရောက်သွားပြီးတော့ကုံတင်းတဲ့ပိုကုံသွားတယ်အချိန်ကမကြာသင့်မဲနဲ့ပိုပြီးတော့အချိန်ကြာသွားတယ်ပြီးတော့ဒီ application ထဲမှာထည့်မဲ့ algorithm တွေအဲ့ဒါတွေလည်းကိုယ့်ကကိုယ်စမ်းရင်းပြုရင်ပြီးတော့ဒီ application ထဲမှာထည့်မဲ့ video လေးတွေမှတော့ရိုက်ရတယ် video ရိုက်တဲ့အခါမှာလည်းထုံးစံအတိုင်းဈေးပေါ်တဲ့အဖွဲနဲ့ရိုက်လိုက်တယ်ဒါပေမဲ့တုံးလို့မရဘူးမှားနေတယ်တို့ပါအကုန်လုံးတုံးလို့မရတဲ့အတွက်အဲ့ဒါအကုန်လုံးကလွန်ပလိုက်ရတယ်နောက်ထပ်အဆအဆုံးအစ်ပြန်ရရတယ်ပို့ပြီးတော့အချိန်ကုန်တယ်ပို့ပတ်စံကုန်တယ်ဒါတွေကဒါအမားတို့ဟိုလုံရင်းကန်ရင်းနဲ့တင်ယူခဲ့ရတဲ့အမားတွေပေါ့နော်
Now so ma thwat la de a chain ma le ma ro myo lin tha pi da ba application to ko develop lo de so ra imadan khet khe ba de ko myo man tha ra the o po pi lo error ri mya de di ja de ya ma tong ne lu de ya le ti khan pi lo tong pe ja de ai twat ko le jesus a myai tin ma de now so ma ta nit ni ba bo no ma nit april la ko may la ka ni sa pi lo di lu dai let the o ya au phyan lai de application le akhu di february now la 7 ya ni ja ma be de ke o officially launch load down ma ba ama re le tor tor kin twa bi pi lo le le ku ku ne pasan payment system ne chait da ai ya re ya le ja ra bo no now so chait da ja la de a chain ma a myo da raung byo de tha lai do sat ma lou ne raung lu raung byo ke de a chain ni thi yauk khe ba de da mae a myo da tu long wa di a ya o ama ro di lauk ji thi Josa Biro, look at Bima, Alone, the Kura Shi, and after a cake at the Kua, Babshim Les, who wrote the application to Bidwine, Lu Rango, Internet Boma, phone lane at Thombu Biro, the Goku Jama, the phone application at Thombi, Litin Lo Yabare, Surao, Binya Bede, now tat the same or no, Ariha, Maru, now tat Joame down you to Kuba. So, Dari, Kakaria of Yashine, Omawa, Diamele, Arario, Amin, Lu, Jo Light Dine, Jo Light Dine, the car Amin Dora. ခံ စား ရ တဲ့ ဒီ ကျင့် တတ် တဲ့ reward အဲ့ဒီ ဟာ က ဘာ နဲ့ မှ လဲ လို့ မရ ပါဘူး ဘာ ဖြစ် လို့ လဲ ဆို တော့ ဒီ ဟာ တွေ ကို give up လုပ် လိုက် လို့ ရှိရင် ကို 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 မ ကြည် မနှက် ဖြစ် လာ မယ် အဲ့ဒီ အတွက် ကို နောက် ထပ် အစား ထိုး အနေနဲ့ နောက် တစ် ခု ခု လိုက် ရှာ မယ် အဲ့ဒါ တွေ က ဘာ လဲ ဆို တော့ ဒါ လူ တိုင်း လုပ် နေ ကြ ပါ တချို့ တွေ ဆို အရက် တောက် တတ် တဲ့ လူ ဆို အရက် တောက် မယ် Facebook ခြိမ်း တတ် တဲ့ လူ ဆို Facebook ပေါ် မှာ သွား ပြီး တော့ like လေး တွေ ဟို ကို ကို ကျင့် တတ် ဆရာ လေး တွေ တစ် ခု ခု ဖြစ် အောင် ရှာ မယ် အစား စား တတ် တဲ့ လူ ဆို ရင် အစား တွေ စား မယ် ဆို တော့ dari ha short term jinat mu re bo no da mae ko lou chin kai shin ne ko mhan tha de yi mhan tha de go pan dai yo myet chi ma pyat phe ne di aya o aw myan lou nai ne kha ma ya shi la de jinat mu wa ro ba ne ma le lo mya aw a cha yi le khan ne khain le khain ma de di aya re yo be ma ro focus lou pi lo set pi lo lou la ra aku so yin naw tha ခက်ခဲရအများကြီးကြည့်လိုက်တိုင်းလောဒါကိုကြော်လိုက်ကြော်လွှားနိုင်တဲ့အခါကျရင်ငါရမယ်ခြေနှမှုဆိုတာကို focus လုပ်ပြီးတော့ဆက်ပြီးတော့ကြော်လှလာခဲ့တာအခုဆိုလို့ရှိရင်တော့အမ်ဒူရီလက်ထဲကိုအားလုံးလက်ထဲကိုရောက်ခံနေနေပါပြီလို့ရောက်လဲရောက်နေပါပြီအနောက်ဘက်မှာပြီးလို့ရှိရင်အမတို့application လေးကိုဖုန်းထဲမှာထည့်ဖို့အတွက် ready လုပ်ထားတဲ့အဖွဲ့ရှိပါတယ်အားလုံးကိုလည်းလက်ထောင်လိုက်တာနဲ့လာပြီးတော့ဖုန်းထဲကို application လေး download ဆွဲဖို့အတွက်ဘယ်ရနေဘလို့ဆွဲရမလဲဆိုတော့လည်းခဏနေပြောပြပေးပါမယ်လို့ကျေးဇူးတင်ပါတယ်အဲ့တော့ရှင်ကုန်မှုတွေကိုကိုကျော်ဟောင်းလေးပြောပြပါဟုတ်ကဲ့ဟိုပထမချက်ကတော့လေကျွန်တော်တို့ရှေ့တော်ကြိုကြီးကအခုအောင်ပြန်လာဆိုမအောင်မြင်သေးပါဘူးဆရာကျွန်တော်စူးစမ်းရုံးကန်နေရတဲ့ဒီ startup အစ်စ်ပဲရှိပါသေးတယ်ဟိုမားရိုးဆိုရင်သူတို့ကအောင်မြင်ပြီးသားတွေလို့ကျွန်တော်တို့ကသတ်မှတ်ပါတယ်ကျွန်တော်တို့အဓိကတော့ကျွန်တော်တို့ရှီတောင်ကျူကြီးနေနဲ့ကျွန်တော်တို့ကအောင်မြင်သေးဘူးဒါပေမဲ့ဘယ်လိုရောက်လာလဲလမ်းကြောင်းမှန်ပေါ်တော့ရောက်လာတော့ဆရာကျွန်တော်ကလက်ရှိကလူငယ်တယောက်နေနဲ့ကြိုးစားတဲ့အခါမှာလမ်းကြောင်းမှန်ပေါ်ရောက်ဖို့ကိုစွတ်တင်ရပါတယ်ကျွန်တော်တို့ဒီလုပ်ငန်းတစ်ခုနေနဲ့လဲကျွန်တော်သွားကျင်တဲ့လမ်းကြောင်းမှန်ပေါ်ပေါ့လေရေထားတဲ့လမ်းကြောင်းမှန်ပေါ်ရောက်ဖို့အားနဲ့ယုံပြီးစွတ်တင်ရပါတယ်အဲ့ဒီကာလအဓိကအခက်အခဲဆုံးမှာဒီအောင်မြင်မှုမအောင်မြင်မှုဆိုတာကျတော့အချိန်ကာလသူ့ဘာလို့သူတတ်မှတ်တော့မှာပါကျွန်တော်ကလမ်းကြောင်းမှန်ပေါ်ကနေပြီးတော့ပဲပုံမှန်ဆက်ကြိုးစားအောင်လမ်းကြောင်းမှန်ပေါ်ရောက်ဖို့ဆိုရင်ကျွန်တော်ရှေ့မှာအမားကြီးအများကြီးလုပ်ခဲ့တယ်ထင်တာမြင်တာတဲ့အလှည့်ပြောင်းဖို့ဆရာကြီးကျွန်တော်တို့ဒီရှီတောင်ကျူကြီးစလုပ်တဲ့ခါမှာကျွန်တော်ကဒီကုမ္ပဏီဝန်ထမ်းနေလာတာဖြစ်တယ် corporate ကနေလာဖြစ်တယ်ဆိုတော့ corporate style ပေါ့ဝန်ထမ်းနေခံမယ်ဒီကျွန်တော် SOP standard operation procedure ကြီးတတ်မှတ်မယ်တတ်မှတ်ပြီးရင်လုပ်ကြမယ်ပေါ့လေဒါပေမဲ့တကယ်တကယ်မှာကျွန်တော်နေမှာသွားလုပ်တဲ့ခါမှာကျွန်တော်မှန်းထားသူမဖြစ်ခဲ့ဘူးမဖြစ်ခဲ့တော့ပြောရင်ကျွန်တော်ယဉ်ကျေးထားတဲ့အားလုံးကုန်သွားပြီပေါ့ဗျာကုန်သွားပြီဆိုတဲ့အချိန်မှာကျွန်တော်ရဲ့ partner ကျွန်တော်တည်ထောင်ခဲ့တဲ့ command ရှင်နှစ်ယောက်လုံးကဝန်ထမ်းဘွားလာဆိုကျွန်တော်နှမိသားစုမှလည်းရထက်ယဉ်ကျေးစရာမရှိတော့ကုန်တော့ဖြစ်နေပြီအဲ့တော့ကျွန်တော်တို့ကပြန်စဉ်းစားပါလို့ငါတို့ဘာလုပ်မလဲလက်ရှိအခြေအနေအမှန်ကိုငါတို့ကြည့်ကြမယ်ဆိုကြည့်တဲ့အချိန်မှာကျွန်တော်ငပူတော့မှစခဲ့တယ်အဲ့ငပူတော့မှပြန်စဉ်းစားတဲ့အချိန်မှာကျွန်တော်တို့ကနှစ်ခုတင်းတင်းကြပ်ကြပ်တွေ့ရတယ်တစ်ခုကကျတော့ကျွန်တော်က market ကကျွန်တော်မှရှိနေတယ် market ကိုရတယ်ဆိုတော့ confident ကျွန်တော်မှရှိနေဒါပေမဲ့ဒီတိုင်းဆက်သွားရင်တော့ကျွန်တော်ရှုံးတော့မှာပဲထပ်ပြီးကုန်မှုပဲရှိတော့တယ်အဲ့တော့ငါတို့ turning point တစ်ခုလုပ်ရမယ်အဲ့တော့ငါတို့ဘာကြံသေးလဲဆိုကြည့်တဲ့အချိန်မှာကျွန်တော်ကစက်အကောင့် 1500 ကျန်သေးတယ်ကျေကော 1500 ပေါင်းလိုက်မယ်ဆိုရင်သိန်း90လောက်ပဲရှိပဲတကယ်တမ်းကျွန်တော်ယဉ်ဤထားကြာတယ်အားလုံးကုန်သွားပြီကုန်သွားပြီဆိုချိန်မှာဒီ90ကိုပဲနှစ်ယောက်သားခွဲပြီး45သိန်းစီခွဲယူကြမလားဒါမှမဟုတ်ဆက်ပြီးတင်မတူးနေမတူးထပ်လုပ်ကြမလားဆိုတော့ချမယ်ကွာတင်မတူးနေမတူးထပ်လုပ်မယ်ဘလို့လုပ်မလဲဆိုစဉ်းစားနေတယ်ခုနကပြောတဲ့ဒီကုလသမဂ္ဂစုပြီးတဲ့ all inclusive business ecosystem ပေါ့အားလုံးပါဝင်ခွင့်ရှိတဲ့စီးပွားရေးကိစ္စတွေဆိုထွက်လာတာ
ကျွန်တော်အဲ့မှာဗာစဉ်းစားလဲဆိုငါတို့ဘာတွေမှားခဲ့လဲဆိုကျွန်တော်ကကျွန်တော်တို့ဆွဲချလိုက်တယ်ပြီးတော့ငါတို့ဘာတွေမှန်တယ်လဲဆိုတာတွေဆွဲချတယ် strength and weakness ပေါ့ဆွဲတဲ့အခါမှာကျွန်တော်အားတာတဲ့ဟာဘာလဲဆိုကျွန်တော်ကလှုပ်ချောင်းမွေးတယ်ဆိုတဲ့စနစ်ကိုကျွန်တော်သိသွားပြီဘလို့မွေးရလဲသူ့ကိုဘလို့အောင်မြောင်မွေးရမလဲဆိုတော့ကျွန်တော်နီးပညာကျွန်တော်ရပါပြီကျွန်တော်စမ်းခဲ့တယ်ရသွားပြီဒါပေမဲ့ကျွန်တော်တို့မှားခဲ့တာတွေကဘာတွေလဲဆိုတော့ကျွန်တော်တို့ location ရွေးခဲ့တဲ့ဟာတွေကအရင်မှားတယ်အစာထုတ်တဲ့နေရာနဲ့ကျွန်တော်အရင်ဝေးနေတယ်အစင်းစင်းတက်လာတဲ့အခါမှာကုသစိတ်တွေအများကြီးရှိတယ်အဲဈေးတွေအများကြီးတက်လာအဲ့တော့ကျွန်တော်ကဘာလုပ်လဲဆိုတော့ပထမဆုံးကကျွန်တော်ကဒီကျွန်တော်ရဲ့ကြက်ချံတွေဒီအစာရှိတဲ့နေရာမှာတည်ရမယ်အဲ့တော့ကျွန်တော်အစာရှိတဲ့ရှမ်းပြည်ကိုကျွန်တော်တက်တယ်ပြီးတဲ့ကတော့ focus area ခွဲပြီးတော့ focus group ပေါ့လေဒီကျွန်တော်တို့ဒီလူ professionalism ကိုကျွန်တော်အဲ့မှာနားလေတာလူတိုင်းကအကုန်မသိဘူးကျွန်တော်တို့သူ့ group လေးတွေခွဲလိုက်ပြီးသူတို့ကိုဒီအစုကဒါပဲလို့ချက်ပဲမွေးဒီအစုကချက်ပေါက်ပဲထုတ်ဒီအစုက organic အသီးနှံတွေပဲစိုက်အဲ့လိုမျိုးအစုတွေခွဲပြီးလေသမားတွေနဲ့လည်းတွဲလို့တယ်ပြောင်းတော့ဒီဟာတွေအလုံးဟာလေသမားတွေက30ရင်းလုံးရင်းနေတယ်ကျွန်တော်က80ရင်းလုံးတော့ကျွန်တော်ကမတီးပြီးတယ်စူးစမ်းပြီးမတီးပြီးတယ်မတီးပြီးတဲ့ခါမှာလေသမားတွေကဘာဖြစ်လာလဲဆိုတော့ဒီဟာဒီသူတို့ပိုင်ဆိုင်မှုတို့ယုံကြည်လာတယ်သူတို့လည်းလက်တွေ့အမြင်ရလာတယ်အမြင်ရလာတဲ့ခါမှာခုနကကျွန်တော်တို့မှားခဲ့သူဝန်ထမ်းတွေနဲ့ခန့်တဲ့ပုံစံမျိုးမဟုတ်တော့ဘဲနဲ့ဒါဟာသူတို့ရဲ့ပိုင်ဆိုင်မှုလို့သိတဲ့ခါမှာတအားကြိုးစားလာတယ်ဒါဆိုဒီဟာကနေပြီးတော့ကျွန်တော်လမ်းမှန်ရောက်လာပါလေအဲ့တော့ကျွန်တော်ဟာကိုပြန်ပြီးသုံးသပ်မယ်ဆိုရင်အဓိကကတော့အမှားကျွန်တော်လုတ်ခဲ့တယ်အဲ့အမှားနေမှာအဲ့အမှားထဲမှာကျွန်တော်တို့ analysis ပြန်လုပ်တာပေါ့ဘယ်ဟာတွေအားသာချက်ရှိတယ်ရှိတဲ့ဟာတွေကိုပြန်ဆွဲထုတ်ပြီး business model အသေးတစ်ခုလုတ်ပြီးထွက်လိုက်တဲ့ခါမှာကျွန်တော်တို့ဟိုလမ်းကြောင်းမှန်ပေါ့ရောက်လာခဲ့တော့ပါဆရာကြီး Okay အခုလိုသင်္ကန်းစာယူတတ်တဲ့เนาะအမားတွေလုတ်ပြီးသင်္ကန်းစာယူတတ်တဲ့အတွေ့အကြုံကိုမျှဝေပေးတဲ့အတွက်ဟိုတော်ရအောင်ကျေးဇူးတင်ပါတယ်ဘာအီမီနဲ့ရှင်းပြပေးပါဘော Okay ဟုတ်ကဲ့ပါဟိုအီမီကတော့လောလောဆယ်စီဝိုင်းလုပ်ငန်းနေဦးဆောင်နေရတဲ့အနေပြီးမှအခုမှတ်တရပေါ့เนาะအီမီကိုကိုဆိုက်ခင်းနေစတဲ့ထူထောင်ပြီးတော့ချောကလက်ထုတ်လုပ်တဲ့နေရာမှာကြုံတွေ့ရတဲ့အခက်အခဲတွေစိန်ခေါ်မှုတွေပဲအဓိကထားပြီးတော့ဆရာကြီးနဲ့ဒီ audience တွေကိုဆွေးနွေးတော့မှာဖြစ်ပါတယ်ရှင်။ဟိုစာပြောမယ်ဆိုရင်မင်းတို့လက်တူပါပဲ။မင်းတို့မိဘတွေကတော့ဒီ education background ညာရေးဝန်ထမ်းမိဘတွေပါ။စီးပွားရေးကိုလုပ်တဲ့လူတယောက်မှမပါလာပါဘူးရှင်။အဲ့ဒီကမှဒီလိုစီးပွားရေးလုပ်ငန်းစုတွေကိုဥဆောင်ဆောင်ရွက်နိုင်တဲ့အနေအထားရောက်အောင်ကြိုးစားတဲ့အခါမှာအရန်အခက်အခဲတွေအများကြီးကြုံတွေ့ခဲ့ရပါတယ်။အထူးသဖြင့်ပေါ့နော်။မြန်မာနိုင်ငံမှာပထမဆုံးကိုကိုစိုက်မယ်ဆိုတဲ့အချိန်မှာအာဘယ်သူမှအဲ့ချိန်မှာကိုကိုမစိုက်သေးပါဘူးစိုက်ခဲ့တာတော့ရှိပါတယ်ဆိုရှယ်လစ်လက်ထက်ကပေါ့နော်ဆိုရှယ်လစ်ခက်ကဒါပေမဲ့ဈေးကွက်မရှိတော့ဒီအပင်တွေခုတ်လိုက်တယ်ဆိုတဲ့ဟာလေးပဲအဲတိခဲ့ရတာပေါ့နော်အဲ့တော့ကိုကိုစိုက်မယ်ဆိုရင်ဒီမြန်မာနိုင်ငံမှာဘယ်နေရာမှာကိုကိုစိုက်ပြုလို့ရမလဲဆိုတာဘွင်းရ research တွေလုပ်ရပါတယ်အရန်ကိုလည်းပင်ပန်းဆင်းရဲခဲ့တာပေါ့နော်အဲ့တော့ဒီလိုက်ရှာတဲ့အခါမှာတတိုင်းပြည်လုံးပတ်ပြီးတော့တောင်းင်းနေရှာတယ်ရှာတဲ့အခါမှာကိုကိုဒီ equator ရာသီဥတုပဲနှစ်သက်တယ်ဆိုတဲ့အတွက်ကြောင့်မြန်မာနိုင်ငံမှာအဲ့ဒီအချိန်မှာစိုက်ပျိုးလို့ရတဲ့နှစ်နေရာကိုဟိုရှာဖွေတွေ့ရှိခဲ့ပါတယ်အဲ့တော့ကရင်ပြည်နယ်တန်တောင်ဘောဂလီဘက်ပေါ့နော်အဲ့ဒီဘက်မှာတနေရာရဲဟိုးရေးတဝဲကော့တောင်ဘိတ်ပါစိုက်လို့ရပါတယ်လို့ဟိုသိရတာပေါ့ဒါပေမဲ့အဲ့ဒီအချိန်မှာ infrastructure နိုင်ငံအရင်ဖူးဝက်ဖြစ်နေပါ2000လောက်ပေါ့ကျွန်မလည်း main ကလေးတယောက်အသက်ကလည်းနည်းနည်းငယ်သေးတယ်ပေါ့ဒါပေမဲ့ကိုက passionate ရမ်းဖြစ်တယ်ဒါဖြစ်အောင်လုပ်မယ်ဆိုစိတ်ကိုမှရှိတယ်အပလိုလဲဆိုမြန်မာနိုင်ငံမှာဒီချောကလက်နဲ့ကိုကိုထုတ်ကုန်တွေကပြပြကပဲတင်သွင်းလာတာပြည်တွင်းမှာ import market ကို replacement လုပ်နိုင်မယ်ဆိုကိုယ့်အတွက်ကကိုယ့်ရဲ့တိုင်းပြည်ရလူတွေအတွက်ကိုလည်းအကျိုးရှိမယ်ဆိုတာကိုယ်ယုံကြည်ထားတယ်လူတိုင်းကတော့ပြောပါတယ်ယူနေလားပေါ့ဘာဖြစ်လို့ဆိုအဲ့ဒီချိန်နှုန်းကတော့နိုင်ငံရေးနယ်မြေတွေမတည်ငြိမ်ဘူးကရင်ပြည်နယ်တန်တောင်ဒေသတော်တော်များများနေရအညုံရောင်ဒေသတိုက်ပွဲနှစ်ဖက်တိုက်ပွဲတွေဖြစ်နေတဲ့အချိန်မှာရှင်အဲ့တော့အဲ့နေရာတော့ပုံစံမလွဲကူပါဘူးဒါပေမဲ့ကျွန်မအဲ့နေရာပဲရွေးချယ်ခဲ့ပါတယ်။ဘာဖြစ်လို့လဲဆိုတော့ကျွန်မမှရှိရပတ်စံပေါ့နော်။ပတ်စံကလည်းအဲ့နေရာလောက်ကိုပဲသွားပြီးစီးပွားရေးရင်းနှီးမြှုပ်နှံရတဲ့အနေအထား။အဲ့တော့အဲ့ဒီကိုကျွန်မသွားခဲ့တယ်။သွားတဲ့အချိန်မှာစပြီးကိုကိုတွေရောဒီနေရာစိုက်လို့ရတယ်ကိုကိုမျိုးစေ့ကိုဘယ်ဟာရမလဲ။အဲ့လည်းကျွန်မတစ်ခါစုံစမ်းရတယ်လေ့လာရတယ်။အဲ့အချိန်မှာဘာ opportunity တကူကိုကျွန်မရခဲ့လဲဆိုတော့ကျွန်မကပြင်သစ်နိုင်ငံမှာ tourism နဲ့ကြောင်းပြီးခဲ့တယ်။တောင်ပြခဲ့ရဆိုတော့ပြင်သစ်ကောင်မှရှိတဲ့လုပ်ငန်းရှင်တို့ကျွန်မဆက်သွယ်တယ်ဘန်ကာတွေဆက်သွယ်တယ်ကို project ကိုတင်ပြတယ်ကံကောင်းကျွန်တော်အဲ့အချိန်မှာ green project green ဆိုပြီးတော့ဖြစ်နေတဲ့အနေထားဆိုတော့ချို့ကကျွန်မကို3နှစ်ကူညီတယ်ပေါ့ကူညီပေးတဲ့ budget လေးနဲ့ပဲကျွန်မအတော်တဲ့တောင်ထဲမှာအဲ့တန်းအောင်ဆိုတာနည်းမြေလဲကျမ်းပါတယ်အဲ့ဒီကိုသွားတဲ့အခါမှာကျွန်မတခုပြောချင်တာပေါ့ကျွန်မစိုက်ခင်းကိုသွားမယ့်နေရာမှာလမ်းမရှိဘူးလမ်းရဆိုးလို့နဲ့အခါကျတော့မိုးရင်းအောင်မှနွားလဲတွေကနှားလို့မရပါဘူးအဲ့တော့ဒီစိုက်ပျိုးရေးပစ္စည်းတို့လိုအင်အားနဲ့ထမ်းပြီးတည်ပြီးတော့ကျမတို့ကစိုက်ခင်းတဲ့ကိုရအောင်သွားခဲ့ရတယ်။ပြီးတဲ့ခါကျကျမတို့ဘာဖြစ်လဲ။ချောင်းနေအများကြီးရှိရတရားမရှိဘူး။
မိုးရင်းမှာပဲဖြစ်ဖြစ်နွေရင်းဖြစ်ဖြစ်တောင်ချချောင်းကြီးကစနေရသည်တစ်ခါကျကြလာတဲ့ခါမျိုးဆိုတော့တဲတောင်ထဲမှာပဲကျွန်မအဲချောင်းမင်းမှာပဲတစ်ခါခါနစ်လျာနေညမိုးချုပ်တဲ့အထိဒီတောင်ချချောင်းကြီးကြတဲ့အချုံဖြတ်ပြီးမှစမ်းချောင်းဖြတ်ပြီးကျွန်မစိုက်ခင်းကိုသွားခဲ့ရတယ်ပေါ့နော်နောက်ဘာသာစကားခက်ခဲကျွန်မကရင်လူမျိုးမဟုတ်ပါဘူးဘာကျွန်မအဲ့မှာကရောင်းဆောင်တက်ဖွဲ့ကြီးလည်းရှိနေတယ်အဲ့တော့အဲ့ဘာသာစကားခက်ခဲတွေအများကြီးလည်းကျွန်မကြော်လာဖြေရှင်းခဲ့ရတာပေါ့နော်နောက်အနေထားကျမဒီဒါရီဆိုက်ကိုကိုရေစားဆိုင်နေတယ်အနေထားတွေမှာလဲကျမရဲ့ဒီခြံထဲမှာဆိုတော်တော်ကြီးကိုမြေကြီးနေထားဆိုးရရခွဲ့တွက်ကြောင့်စမ်းချောက်အသေးတွေရှိတယ်မလို့အဲ့အဲ့စမ်းချောက်အသေးကိုဖြတ်ပြီးမှကျမသွားတဲ့ခါကျတခါကျကျွဲမျော့ကြီးပေါ့နော်အဲ့လိုမျော့ကြီးဒီကုလုံးတွေ့တဲ့ဒဏ်တွေလဲကျမခံခဲ့ရတယ်ကျမအလုပ်ဒီကိုကိုမျိုးစေ့တွေကျမစမ်းတက်လို့ရပြီဆိုတာလဲကျမတစ်နှစ်နှစ်နှစ်လောက်မှမှ15မျိုးစမ်းတာမှ4မျိုးပဲစိုက်လို့ရတယ်ဆိုရင်အနေထားရလာခဲ့စားဆိုင်တဲ့အချိန်မှာလည်းတစ်ခါခါကျနှစ်ဖက်တိုက်ပွဲတွေဖြစ်နေတော့ကျွန်မလှုပ်လက်စားအလုပ်ကိုရက်ပြီးတော့ကျွန်မစစ်ပေးရှောင်ခဲ့ရတာလည်းရှိတာပေါ့နော်ဟိုနောက်တစ်ချီထပ်ပြောရမယ်ဆိုရင်တစ်ခါခါကျတိုက်ပွဲတွေပြီးသွားတယ်ကျွန်မကိုနှစ်ဖက်ကထင်အောင်ထင်မားနဲ့လာရောက်ပြီးတော့ဆက်သွယ်စုံစမ်းမေးမြန်းခေါ်ဆောင်သွားခြင်းတွေလည်းခံရပါတယ်အဲ့ဒီအစ်စ်နဲ့မှာလည်းအစ်စ်အစ်တိုင်းမှာဒီ plantation ကိုကို plantation ဆက်တက်လုပ်ဖို့ကျွန်မမှာအခက်အခဲတွေအများကြီးရဆိုင်ရတစ်ခါခါကျဒါကိုဆက်ပြီးတော့လှုပ်ချင်စိတ်မရှိတော့ဘူးပေါ့နော်ဒါပေမဲ့ကျွန်မစခဲ့ပြီးရင်ဆုံးအောင်ရှောက်တက်တဲ့အချိန်ကျွန်မမှာရှိတယ်။ဘာဖြစ်လို့လဲဆိုတော့ we can do it လေဟာမအတိတ်ကဟိုအရှိကလူကြီးတူမတွေပြောခဲ့ပါတယ်တကယ်ဖြစ်ချင်တကယ်လို့အဟုတ်ဖြစ်ရမယ်။ဒီစိတ်ဓာတ်ခုနဲ့ကျွန်မဆက်လုပ်တယ်။ Okay ပြီးပြီဒါဆိုရင်အသီးတွေလည်းထွက်လာပြီ။အသီးတွေထွက်လာတဲ့အချိန်မှာနောက်ထပ်စိတ်ဓာတ်ကြစားတစ်ခုကြုံရပါတယ်။တဏှောင်ဒေသတွေအပင်နေတာဖြစ်တယ်အသီးသိမ့်မတင်။အဲ့တော့ကျွန်မနည်းမြေတစ်တွေရှာပြီ။ကံကောင်းခြင်းတဲ့ခါတော့ဘာဖြစ်လဲ။ရေးတော်ဝကလျံဘတ်တွေမှာ infrastructure တွေကကောင်းလာပြီ။အဲ့တော့ကျွန်မတောင်သူတွေစီစင်းပါတယ်။တောင်သူတွေကိုသွားစီယုံနေသူတို့ကိုကိုစိုက်ပြို့ဖို့နီးပညာတွေကျွန်မဖြန့်ဝေတယ်ပညာတွေပေးတယ်မျိုးစီတွေပေးတယ်သူတို့ကိုစိုက်ချင်တဲ့နေရာတိကျွန်မကိုယ်တိုင်လိုက်ဆက်ပေးတယ်ပေါ့နော် contract family တွေချုပ်တယ်အဲ့ဒီချိန်မှာကျွန်မကိုယ်ပိုင်စိုက်ခင်တခုလည်းသွားထိချောင်လိုက်တယ်အဲ့လိုနေထားမှာတော်တော်ကြီးကိုအောင်မြင်လာတယ်ပေါ့နော်ကျွန်မရဲ့ဒီကိုကိုစိုက်ပြို့ရေးကိုတောင်သူတွေကလည်းယုံကြည်လာတယ်နိုင်ငံတော်ဘက်ကတောင်ဝင်ရှိသူကလည်းအလေးနဲ့ရှိသူကလည်းအလေးနဲ့ထားလာတယ်အနေထားပြီးတဲ့ချိန်မှာတော့အခုချိန်မှာတော့အဲ့ဒါအဆင်ဆင်ကြော်ဖြတ်လာပြီးတော့ကျွန်မချောကလက်စထုတ်ပြီပေါ့ချောကလက်စထုတ်မှလည်းအခက်အခဲရှိတယ်မြန်မာနိုင်ငံမှာဘယ်သူမှချောကလက်မထုတ်ဘာဖြစ်လဲနီးပညာအခက်အခဲနံပါတ်1စက်ပစ္စည်းတွေချောကလက်ထုတ်ဖို့စက်ပစ္စည်းကိုဝယ်ဖို့အရန်ဈေးကြီးတယ်ကျွန်မငွေကြေးအခက်အခဲအဲ့တော့ဒီစက်ပစ္စည်းတွေအတွက်ကျွန်မပြည်ထဲမှာရှိတဲ့အင်ဂျင်နီယာတွေနဲ့ပဲတိုင်ပြီးမျိုးဘယ်လိုမျိုးချောကလက်ကိုလှော်မလဲဘယ်လိုထုတ်လုပ်မလဲဆိုတော့မြန်မာပြည်ထောင်စုတွေနဲ့ပဲကျွန်မအတက်နိုင်ဆုံးစ조사ပြီးတော့ထုတ်လုပ်နိုင်လှုပ်ဆောင်ခဲ့တယ်နော်ပြီးတော့နောက်ဆုံးချက်အနေနဲ့ကတော့ကျွန်မရဲ့ချောကလက်ကခုန organic ကိုပဲအဓိကထားရပါတယ်။တဘာဝဟို product တဘာဝပစ္စည်းနဲ့ပဲကျွန်မထုတ်လုပ်ထားပါတယ်။ pure cocoa နဲ့ဒီတဘာဝတီဟိုစိဒါအဓိကထားလုပ်တယ်။စိုက်ခင်းထဲမှာတော့မှကျွန်မခါချင်းကောင်တွေမွေးထားပါတယ်။ဒါဂိဟာစနစ်ပေါ့နော်။ခါချင်းတွေကပိုးတွေကိုစားတယ် insect တွေကိုစားတဲ့အတွက်တော့တဘာဝနီးပညာကဖြစ်ကျွန်မဒီအခြားဓာတ်မြေဩစာတွေပါတုံးစရာမလိုတဲ့အနေထားရအောင်ကျွန်မပြုစုပြောင်းထောင်ခဲ့ရပါတယ်ပေါ့နော်။အခုချိန်မှာတော့ကျွန်မမြန်မာနိုင်ငံမှာဒီပထမဆုံးချောကလက်တွေကိုလည်းထုတ်လုပ်နိုင်ပြီးတော့ကျွန်မတို့မြန်မာချောကလက်ကမနစ်က International Award ဒီဥရောပမှာရရှိခဲ့ပါတယ်ကဘာစုပေါ့နော်အဲ့တော့လည်းကျွန်မအရင်ကပျော်ရွှင်ကုန်ခဲ့ပြီးတော့ကျွန်မဘဝမှာကြော်ကလာခဲ့တဲ့စိန်ခေါ်မှုအခက်ခဲတွေအတွက်ကျွန်မပေးဆက်ရကြုံနဲ့တဲ့ပေးဆက်ရကြုံတန်တယ်လို့လည်းကျွန်မယုံကြည်ခဲ့ပါတယ်ရှင်